ကျွန်တော်တို့ရဲ့အပန်တရားကိုမေဆုကကဘာတရားချပြတယ်။ချပြတယ်။အားလုံးမင်္ဂလာပါ။အရင်နေ့ကြိုက်ဘယ်လိုရောအမေဆုချပြလိုက်တဲ့အပေါ်မှာဘယ်လိုလဲ။သူတို့ကဘာတရားဆွဲထားတာတွေကဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတာကကျွန်တော်ငယ်ငယ်ချင်းနဲ့ဆိုပြီးမှဖြစ်ပါတယ်။ဒီဆိုင်ရာမဖြစ်နိုင်ဘူးဘယ်ပြောနေနေတာလဲလို့ကျွန်မကျွန်တော်ဆိုမှဖြစ်ပါတယ်။ဒီကိစ္စတွေကဘုရားဆရာကိုတို့